Okay ဆိုတော့ကျွန်တော်တို့unit 1ရဲ့ lesson 3ပေါ့နော် grammar ဘိုင်းကိုကျွန်တော်တို့တစ်ချက်သွားကြည့်မယ်be my guest ကိုစိတ်ကြိုက်ဖြစ်မှုနေထိုင်ပါဒီလိုမျိုးပုံစံမျိုးပြောတာ be my guest ရတယ်နော်ဒီမှာတော့ကျွန်တော်တို့က would you mind do you mind ဆိုတဲ့အသုံးမျိုးပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ရှင်းပြပေးတော့မှာဖြစ်တယ် so to make a polite request or ask for permission we use would you mind or do you mind ဆိုတော့ကျွန်တော်တို့ကဒီကောင်ကိုဘယ်နေရာမှာသုံးလဲကိုကရင်ကြည်ကြည်နဲ့တခြားသူတယောက်ကိုဒါလေးလှုပ်ပေးရစီနော်ဒီဒါလေးလှုပ်ပေးပါလားဒီလိုမျိုးပုံစံမျိုးပေါ့နော်ရင်ကြည်ကြည်နဲ့သူ့ကို request လုပ်တာပဲဖြစ်ဖြစ်တောင်းဆိုတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တခုခုလှုပ်ရဖို့အတွက်ကိုကရင်ကျေးစွာနဲ့ခွင့်တောင်းတာပဲဖြစ်ဖြစ်ဒါဒီလိုမျိုးပုံစံမျိုးတွေမှာကျွန်တော်တို့ would you mind do you mind ဒီ phrase ကိုသုံးတယ်ပေါ့နော်ဆိုတော့ဆက်ပြီးတော့သွားကြည့်ရအောင် Okay so let's study the tableဒီမှာတော့သူက functions ပေါ့နော်အသုံးပြုပုံတွေပါမယ် and then form ပေါ့နော်သူရဲ့ဒီ structure ပါမယ် and then example ပါပြထားတယ်ကျွန်တော်တို့သိချာကြည့်ကြည့်အောင် so the first one making request ကိုရင်ကျေးစွာနဲ့ပေါ့နော်သူခွင့်တောင်းမယ်တခုခုလုပ်ခိုင်းမယ် would you mind but for ing လာမယ် and then ဒီမှာ do ဖြစ်ရမယ်နော် do you mind but for ing Okay so ဒီ structure ကိုသုံးမယ်ဒီ structure ing ဆိုတဲ့ gerund form ကိုမြင်တာနဲ့ကျွန်တော်တို့က request လုပ်တာတရားရောက်ကိုယဉ်ကျေးစွာနဲ့ခိုင်းတာရတယ်နော် ing လုပ်ခိုင်းတာဒီလိုမျိုးပုံစံမျိုးပြောတာဆိုတော့ example ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ် would you mind closing the window ပြတင်းပေါက်လေးပိတ်ပေးပါလားပိတ်ပေးနိုင်မလားဒါမှမဟုတ်လေပြတင်းပေါက်လေးပိတ်ပေးလို့ရမလားဒီလိုမျိုးပုံစံမျိုးပြောတာ and then do you mind နဲ့ကြည့်ကြည့်အောင် do you mind not standing at the door Do you mind not standing at the door တကားမှာမရက်နေလို့ရမလားဒီလိုမျိုးပုံစံမျိုးပြောတာဒါဆိုလို့ရှိရင်ကိုကယဉ်ကျေးစွာနဲ့သူ request လုပ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော် Okay နောက်တစ်ခုကဘာလဲဆိုလို့ရှိရင် asking for permission တခုခုအတွက်ယဉ်ကျေးနဲ့ခွင့်တောင်းတာဒါဆိုလို့ရှိရင်ကျွန်တော်တို့က would you mind do you mind ရဲ့နောက်မှာ if ဆိုတဲ့ကောင်နဲ့တွဲသုံးမယ်Okay so example တစ်ချက်ကြည့်ကြည့်အောင် would you mind if I close the window ပြတင်းပေါက်ပိတ်လိုက်လို့ရကျွန်တော်ပြတင်းပေါက်ပိတ်လိုက်လို့ရလားဒီလိုမျိုးပုံစံမျိုးပြောတယ် and then do you mind if I keep this photo ဒီဓာတ်ပုံလေးကိုကျွန်တော်တင်ထားလိုက်လို့ရမလားဒီလိုမျိုးပုံစံမျိုးပြောတာကိုကအဲ့ဟာတခုခုကလှုပ်ချင်တာကိုလှုပ်ချင်တဲ့အတွက်ကြောင့်မလို့သူများကိုခွင့်တောင်းတာဖြစ်တယ် Okay ဆိုတော့ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ exercise ကိုသွားကြည့်မယ်ပေါ့နော် Okay ဆိုတော့ဒီမှာ number 2မှာတော့ဘာလို့ခိုင်းလဲmake polite requests using would you mind do you mind the first one is done for you ဆိုတော့သူကဘာလို့ခိုင်းလဲ would you mind do you mind ဒါကိုသုံးပြီးတော့ရင်ကြည်ကြည်နဲ့ခွင့်တောင်းပါတဲ့ဆိုတော့ရင်ကြည်ကြည်နဲ့သူ့ကိုတခုခု request လုပ်ပါပါနော်ing လောက်ခိုင်းပါဆိုတဲ့ပုံစံမျိုးကိုပြောတာ so the first one is done for you တဲ့ပထမတစ်ခုကတော့လုပ်ပေးထားရပါနော်ပထမတစ်ခုသူလုပ်ပေးထားတဲ့ဟာကိုကျွန်တော်တို့ကြည့်ကြည့်မယ်ဆိုတော့စာအောက်နည်းနည်းကြာနေပါနော်ဒီနားလေးဖြစ် so number 1 switch off the alarm alarm ကိုပိတ်လိုက်ပါလို့ပြောတယ် would you mind do you mind ဒီလိုမျိုးပုံစံမျိုးပြောထားတယ်ဆိုတော့ဒါကိုသုံးပေးရမယ်ပေါ့နော်ကျွန်တော်တို့ကဒီ I ရဲ့ buff ကိုကျွန်တော်တို့ ing ပြောင်းပေးလိုက်ရင်ရတယ်ဒါ request လုပ်တာမလို့ဆိုတော့အဖြေက would you mind or do you mind switching off the alarm would you mind switching off the alarm or do you mind switching off the alarm ဆိုတော့နိုင် alarm ကိုပိတ်ပေးလို့ရမလားဒီလိုမျိုးပုံစံမျိုးပြောတာဖြစ်တယ် Okay so number 2 3 4 5ပေါ့နော်၄ခုရှိတယ်အဲ့ဟာကိုကိုလုပ်ကြည့်ပါကျွန်တော်အချိန်5မိနစ်ပေးပါမယ် Okay so ကျွန်တော်တို့အဖြေတိုက်ကြည့်အောင် number 2 call me when you arrive home ခင်ဗျာအိမ်ပြန်ရောက်တဲ့အခါမှာကျွန်တော်ဖုန်းခေါ်ပေးပါဆိုတော့ဒါကိုပဲကျွန်တော်တို့ကယဉ်ကြည်ကြည်နဲ့သူ့ကိုဖုန်းခေါ်ခိုင်းမယ် Okay ထုံးစံတိုင်းပဲကျွန်တော်တို့က would you mind or do you mind တခုသုံးမယ်ပေါ့နော်နောက်က request လုပ်မှာဆိုတော့ဗာလဲ ing ထည့်မယ် Okay ဆိုတော့ ing ထည့်တဲ့အခါမှာ buff ကို ing ပြောင်းလိုက်တာပဲ Okay so would you mind calling me when you arrive home တင်းနေနဲ့အိမ်ပြန်ရောက်တဲ့အခါမှာကျွန်တော်ကိုဖုန်းခေါ်ပေးလို့ရမလားရတယ်နော် Okay so number 3ကျွန်တော်တို့ကြည့်ကြည့်မယ် give me a hand laying the dinner table
give me a hand laying the dinner table ဆိုတော့ညစာပြင်ဖို့ကူညီပေးပါဦးဒီလိုမျိုးပုံစံမျိုးပြောတာဆိုတော့ lay the table ဆိုလို့ရှိရင်သမင်းစားဖို့အတွက်ကျွန်တော်တို့ပြင်ဆင်တာမျိုးကိုပြောတာဖြစ်တယ်ဆိုတော့ထုံးစံအတိုင်းပဲ give ကိုကျွန်တော်တို့က ing ပြောင်းလိုက်မယ်ဒါဆိုရင်ရတယ် would you mind giving me a hand laying the dinner table ဆိုတော့ညစာပြင်ဖို့ကူညီပေးလို့ရမလားဒီလိုမျိုးပုံစံမျိုးပြောတာ okay ဆိုတော့နောက်ထပ် number 4ကြည့်ကြည့်မယ် don't tell to anyone our secret ငါတို့ရဲ့လျှို့ဝှက်ချက်ကိုဘယ်သူမှမပြောလိုက်နဲ့နော်ဒီမှာကျွန်တော်တို့က not ပါနေတယ် not ပါနေတယ်ဆိုလို့ရှိရင်ဒီမှာဒီလိုမျိုးပုံစံမျိုးတွေမှာပြောင်းတဲ့အခါမှာနှစ်မျိုးပြောင်းလို့ရတယ်ပေါ့နော် you can either use antonyms or you can just say like not ing ဆိုတော့ not ing ဆိုတဲ့ပုံစံမျိုး gerund ကိုပဲသုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က antonym ဆိုတဲ့ opposite စကားလုံးပေါ့နော်အဲ့ဒါကိုလည်းသုံးလိုက်လို့ရတယ်ဒီမှာတော့ကျွန်တော် opposite စကားလုံးကိုသုံးလိုက်တယ်ပေါ့နော် so like tell anyone our secret ဆိုတဲ့အခါမှာ would you mind keeping our secret ငါတို့ရဲ့လျှို့ဝှက်ချက်ကိုထိန်းထားပေးလို့ရမလားထိန်းထားပေးပါနော်ဒီလိုမျိုးပုံစံမျိုးပြောတယ် or like you can say would you mind not telling anyone our secret ရတယ်နော်နှစ်မျိုးရပါတယ် then number 5ကိုကြည့်ကြည့်မယ် put out your secret ဆေးလိပ်မီတက်လိုက် this is a non-smoking area ဒီနေရာကဆေးလိပ်မတောက်ရနေရာနေမြေဖြစ်တယ်ဆိုတော့ထုံးစံအတိုင်းပဲကျွန်တော်တို့က put ကို ing ပြောင်းပေးလိုက်မယ်ဒါဆိုရင်ရပြီပေါ့နော် would you mind putting out your secret သင်ရဲ့ဆေးလိပ်မီကိုတက်လိုက်လို့ရမလား this is a non-smoking area ဒါကဆေးလိပ်မတောက်ရနေမြေဖြစ်ပါတယ်ဆိုတော့ဒီမှာ request လုပ်တယ်ဆိုလို့ရှိရင်ဗာလဲ buff ကိုကျွန်တော်တို့က ing ထည့်ပေါင်းလိုက်ရုံပဲတခုရှိတာကတော့ not ပါနေတယ်ဆိုလို့ရှိရင် not ing လို့သွားလို့ရတယ်ဒါမှမဟုတ်လို့ရှိရင်သူ့ရဲ့ opposite စကားလုံးကိုသုံးပေးလို့ရတယ်သိရင်ပေါ့နော် okay ဆိုတော့ကျွန်တော်တို့ exercise 3ကိုကြည့်ကြည့်မယ် rewrite the following sentences using would you mind do you mind the first one is done for you ဆိုတော့ဒီမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့က would you mind do you mind ဆိုတဲ့ phrase ကိုသုံးမယ်သုံးပြီးတော့စာကြောင်းတွေပြန်ရေးပေးရမယ်ပထမတစ်ကြောင်းသူလုပ်ပေးထားတယ်ကြည့်ကြည့်မယ် one can I smoke here ကျွန်တော်ဒီမှာဆေးလိပ်တောက်လို့ရမလားဆိုတော့ပြန်ရေးတာသူကြည့်ကြည့်အောင် would you mind if I smoke here ကျွန်တော်ဒီမှာဆေးလိပ်တောက်လို့ရမလားဆိုတော့ permission ကိုပြောတိုင်းမှာကျွန်တော်တို့တခုခုလုပ်ခွင့်ရဖို့ပြောတိုင်းမှာပါလဲ would you mind or do you mind if subject verb ဆိုတဲ့ပုံစံမျိုးသွားမယ် okay ဆိုတော့အောက်မှာကျွန်တော်တို့ဒီစာကြောင်း၄ကြောင်းရှိတယ်ပေါ့နော်အဲ့ကောင်လေးတွေကိုလည်းကျွန်တော်တို့ would you mind do you mind if subject verb ဆိုတဲ့ပုံစံမျိုးတွေနဲ့ပြန်ပြီးတော့သုံးကြည့်မယ်ကိုယ့်အကူလုပ်ကြည့်ပါကျွန်တော်အချိန်9မိနစ်ပေးပါမယ် okay ဆိုတော့ကျွန်တော်တို့အဖြေတိုက်ကြည့်မယ် number 2 may I look at your paper တဲ့စာရွက်ကိုကျွန်တော်ကြည့်လို့ရမလားဆိုတော့ if subject verb နဲ့ပြန်သွားကြည့်မယ် would you mind if I look at your paper တဲ့စာရွက်လေးကိုကျွန်တော်ကြည့်လို့ရမလားတူတူပဲဒါပို့ပြီးတော့ယဉ်ကျေးတယ် okay number 3 can I leave a bit earlier today ကျွန်တော်ဒီနေ့စောပြီးတော့အလုပ်ဆင်းလို့ရမလားစောပြီးတော့ပြန်လို့ရမလားဆိုတော့ဒီမှာ can I ဆိုတဲ့ပုံစံမျိုးကိုပြောထားတယ်နော် if subject verb ပုံစံမျိုး subject verb ပုံစံမျိုးနဲ့ပဲကျွန်တော်တို့ပြန်သွားကြည့်မယ် would you mind if I leave a bit earlier today ကျွန်တော်ဒီနေ့စောပြီးတော့အိမ်ပြန်လို့ရမလား okay so number 4 may I use your computer သင်ရဲ့ computer ကိုကျွန်တော်သုံးလို့ရမလားဆိုတော့ do you mind if I use your computer သင်ရဲ့ computer ကိုကျွန်တော်သုံးလို့ရမလားတူတူပဲပေါ့နော် so number 5 can I switch on the radio ကျွန်တော် radio ဖွင့်လို့ရမလားပြန်ရေးမယ် would you mind if I switch on the radio okay ဆိုတော့နားလည်မယ်ထင်ပါတယ်ကျွန်တော်တို့ဒီ would you mind do you mind နဲ့ပြောတဲ့အခါကိုက permission တခုလိုချင်တယ်ဆိုလို့ရှိရင် if subject verb ဆိုတဲ့ clause ပုံစံအတိုင်းသွားမယ်ပေါ့နော် sentence structure အတိုင်းသွားပါမယ် slide 4ကိုတစ်ချက်ကြည့်ကြည့်မယ် match the expressions in column A with the responses in column B ဆိုတော့ column တစ်ခုရှိတယ် A B ပေါ့နော် A မှာဆိုလို့ရှိရင်သူက expression တွေပေးထားမယ် and then B မှာ response တွေပေးထားမယ်ဆိုတော့ဒီ expression နဲ့ response တွေကိုကျွန်တော်တို့ကပြန်တွဲပေးရမယ် okay ဆိုတော့ဒီအရာကိုတော့ကိုယ့်ဘာကိုလုပ်ကြည့်ပါကျွန်တော်လည်းပြီးမှအဖြေတိုက်မယ်ပေါ့နော်ဆိုတော့ဒါလုပ်ဖို့ကျွန်တော်အချိန်9မိနစ်ပေးပါမယ်
Okay ဆိုတော့ကျွန်တော်တို့တိုက်ကြည့်အောင် one ကပြောတယ် would you mind passing me the salt ကျွန်တော်ကိုစားလေးကမ်းပေးလို့ရနိုင်မလားဆိုတော့ C နဲ့တွဲမယ်ပေါ့နော် of course not here you are ဆိုတော့ of course not ဆိုတာဒီလုံးဝစိတ်မဆိုး okay တယ်ဒီလိုမျိုးပုံစံမျိုးတွေပြောတာတေချာတာပေါ့ဒီလိုမျိုးပုံစံမျိုးတွေပြောတာဆိုတော့ like in English especially about speaking you have to study this type of like responses like ဒီလိုမျိုးပြန်ပြောတဲ့ဟာမျိုးတွေကိုကျွန်တော်တို့ကသုံးပေးရမယ်တစ်ခါလေကြားလို့ရှိရင်ပေါ့နော်ဆိုတော့ not ပါပေမဲ့လို့သူကအငင်းပုံစံမျိုးမဟုတ် of course not ကိစ္စမရှိဘူးဒီလိုမျိုးပုံစံမျိုးပြောတာလုပ်ပေးမှာပေါ့ဒါကိုပြောတာ okay here you are ရော့ဒီလိုမျိုးပုံစံမျိုးပြောတယ် okay ဆိုတော့ number 2ကြည့်ကြည့်မယ် do you mind cleaning the room တင်းနေနဲ့အခန်းရှင်းပေးလို့ရမလား no not at all ဒါပေါ့ကိစ္စမရှိဘူးလုပ်ရမှာပေါ့ဒီလိုမျိုးပုံစံမျိုးပြောတာ no not at all okay ဆိုတော့ဒီမှာ mind ဆိုတဲ့ပုံစံမျိုးဒီကျွန်တော်တို့ကစိတ်ဆိုးမလားဆိုတဲ့ပုံစံမျိုးပေါ့နော်စိတ်နှောက်ယှက်ဖြစ်မလားဆိုတဲ့ပုံစံမျိုးကိုပြောတာဒါကြောင့်မလို့ကျွန်တော်တို့ကဒီလိုမျိုးပုံစံမျိုးတွေသွားတယ် no not at all I'll do it now အခုပဲလုပ်လိုက်ပါမယ်လို့ပြောတာ okay ဆိုတော့3သွားကြည့်မယ် would you mind if I brought my dog into the room ခွေးကိုအခန်းထဲကိုခေါ်လာလို့ရမလားဆိုတော့သူဒီမှာပြန်ပြောတယ် I rather you didn't ခင်ဗျားမခေါ်လာရင်တော့ကျွန်တော်ပိုကြိုက်တာပေါ့လို့ပြောတာဆိုတော့ rather ကိုသုံးထားတယ် okay မခေါ်လာဘူးဆိုရင်တော့ကျွန်တော်ပိုကြိုက်တာပေါ့ကျွန်တော်ပိုသဘောကျတာပေါ့ဒါကိုပြောတာဖြစ်ပါတယ်ဆိုတော့ဒီ response တွေကိုကျွန်တော်တို့သိချာပြန်ကြည့်ထားမယ်နော် so number 4 last one do you mind if I turn on the air conditioner air conditioner ကိုကျွန်တော်ဖွင့်လို့ရမလား no please be my guest like ကိစ္စမရှိဘူးစိတ်မရှိဘူး like လုပ်လို့ရတယ် please be my guest like ကိုအိမ်ကိုရလို့ပဲကိုကြိုက်တာလုပ်လိုက်ပါဒီလိုမျိုးပုံစံမျိုးတွေပြောတာ okay so the thing is here you have to study like how you have to use them and then how to respond ကိုကဘယ်လိုမျိုးသုံးမလဲဒါမှမဟုတ်လို့ရှိရင်ဒီလိုစကားတွေကြားတဲ့အခါမှာကိုကဘယ်လိုပြန်ဖြေမလဲပေါ့နော်ဒါတွေကိုကျွန်တော်တို့ကြည့်ကြည့်ပါ okay ဆိုတော့နောက်တစ်ခုကျွန်တော်တို့ကြည့်ကြည့်မယ် exercise 5A make polite requests or ask for permissions for the following situations ဆိုတော့ဒီမှာကျွန်တော်တို့အောက်မှာအခြေအနေလေးပေးထားမယ်အဲ့ဒီအခြေအနေတွေအတွက်ကိုက request လုပ်မှာလားဒါမှမဟုတ်လို့ရှိရင် permission တောင်းမှာလားသူနဲ့ကိုက်ညီတဲ့ပုံစံမျိုးတွေကိုကျွန်တော်တို့ကသုံးပြရမယ် begin each sentence with the word given in brackets ဆိုတော့လောက်ရမှာပါလဲဆိုလို့ရှိရင် bracket ထဲကွင်းစကွင်းပိတ်ထဲမှာသူစလုံးတစ်လုံးပေးထားလိုက်မယ်အဲ့ဒီစကားလုံးကိုသုံးပြီးတော့ပဲစရမယ် the first one is done for you ဆိုတော့ထုံးစံတိုင်းပဲပထမဆုံးတစ်ခုကိုသူလုပ်ပေးထားတယ် number 1 you want your brother to wait for you တင်းအနေနဲ့တင်းရဲ့အကိုကိုစောင့်ပေးစေချင်တယ် maybe like ကိုကကြောင်းတက်နေတယ်ကြောင်းပြင်မှာကြောင်းစင်းချိန်မှာစောင့်ပေးနေစေချင်တယ်ဒါဆိုရင်ဘယ်လိုပြောမလဲဒါဒီ request လုပ်တာလား permission တောင်းတာလား request လုပ်တာဖြစ်တယ်သူအဲ့ဟာလုပ်ဖို့ okay ဆိုတော့ ing ပုံစံမျိုးတွေတွားမယ် would you mind and then verb ကိုသုံးမယ် waiting for me ကျွန်တော်စောင့်ပေးလို့ရမလား okay ဒီလိုမျိုးပုံစံမျိုးတွေပြောတာဖြစ်တယ် okay ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့မေးခွန်းနေရှိရပါတော့9ကြောင်းနောက်ထပ်6ကြောင်းပေါ့2ကနေစမှာဆိုတော့6ကြောင်းရှိတယ်ဒါလေးတွေကိုကိုဖတ်ကြည့်အခြေအနေတွေကိုဖတ်ကြည့်မယ် request လုပ်တာလား permission တောင်းတာလားကိုဆုံးဖြတ်ပြီးတော့ကျွန်တော်တို့အဖြေရေးကြည့်ပါပြီးကြရင်ကျွန်တော်နဲ့အဖြေတိုက်ပါမယ်Okay ဆိုတော့ကျွန်တော်တို့ number 2ကိုပြန်ကြည့်ကြည့်မယ် Situation ကိုအရင်ဖတ်ကြည့်အောင် 2 You're in a taxi ကိုက taxi စီးနေတယ် taxi ထဲမှာရောက်နေတယ် You don't want the driver to drive so fast driver ကားအမြန်မောင်းနေတယ်သူ့ကိုနည်းနည်းပဲမောင်းစေချင်တယ်အချိန် short စေချင်တယ်ဘယ်လိုပြောမလဲ would ကိုသုံးရမယ်တဲ့ဆိုတော့ကိုကဒီမှာ request လုပ်မှာဖြစ်တယ်ဒါကြောင့်မလို့ ing ပုံစံမျိုးတွေကိုသွားမယ်Okay, so would you mind driving a bit slower? A bit slower ဆိုတဲ့ပုံစံမျိုးပေါ့နော်
slowly ဆိုတဲ့ပုံစံမျိုး driving slowly ဒီလိုမျိုးပုံစံမျိုး a bit slower အရှိန်နည်းနည်းရှော့ချပေးလို့ရမလားဒီလိုမျိုးပုံစံမျိုးတွေပြောတာနောက်တစ်ခုဒီမှာပါလဲဆိုလို့ရှိရင်နောက်ပုံစံမျိုးနဲ့ကျွန်တော်တို့ကပြန်သွားစေချင်တယ်ဆိုလို့ရှိရင်ဘယ်လိုရေးလို့ရမလဲဆိုရင်လွယ်လေးပေါ့နော် Would you mind not driving so fast ဒီလိုမျိုးပုံစံမျိုးတွေလည်းရေးလို့ရတယ်ပေါ့နော် Okay ဒီနေရာမှာထားပြီးတော့ပြောလို့ရတယ် Okay ဆိုတော့နှမျိုးရှိမယ် Would you mind driving a bit slower ဒီလိုပြောလို့ရမယ် and then နောက်တစ်နည်းဘယ်လိုပြောမလဲ Would you mind not driving so fast Okay ဆိုတော့ကျွန်တော်တို့ number 3ကိုကြည့်ကြည့်ရ number 3ကိုကြည့်ကြည့်ရအောင် You want to use your brother's laptop ask him ကိုကအကိုရဲ့ laptop ကိုသုံးချင်တယ်သူရှီကနေပြီးတော့တောင်းသုံးရမယ်ဘယ်လိုပြောမလဲ permission လို့ချင်တာကိုကသုံးချင်တာဆိုတော့ if subject verb ဆိုတဲ့ပုံစံမျိုးသွားကြည့်မယ် Do you mind if I use your laptop ကိုရဲ့ laptop ကိုကျွန်တော်ခဏသုံးလို့ရမလားဒီလိုမျိုးပုံစံမျိုးပါ Okay ဆိုတော့ number 4ကြည့်ကြည့်မယ် Your roommate is going out တင်းရဲ့အခန်းပေါ်ကကိုရဲ့အခန်းပေါ်ကအပြင်ထွက်မယ် You want him to fetch you some snacks ကိုအနေနဲ့သူ့ကိုမုတ်နည်းနည်းဝယ်လာစေချင်တယ် fetch ဆိုတဲ့ပုံစံမျိုးကတနေရာကိုသွားတယ်တခုခုပြန်ဝယ်လာတယ်ပြန်ယူလာတယ်ဒီလိုမျိုးပုံစံမျိုးတွေပြောတာ Okay ဆိုတော့ဒီမှာ do နဲ့သုံးရမယ်ဒီမှာ main verb ကိုရှာကြည့်တဲ့အခါမှာဘာလဲဆိုလို့ရှိရင် fetch ဆိုတဲ့ပုံစံကိုကျွန်တော်တို့တွေ့ရလိမ့်မယ်ဒါကို request လုပ်တာဆိုတော့ ing ကိုပဲပြောမယ် Do you mind fetching me some snacks ဒါပဲ Okay သင်ကျွန်တော်ကိုမုတ်နည်းနည်းလောက်ဝယ်လာပေးလို့ရမလားအပြန်ဝယ်လာခဲ့ပေးလို့ရမလား Okay so number 5 someone is blocking the door and you can't enter တယောက်ကတကားကိုပိတ်ထားတယ်တကားဟိုမှာပိတ်နေတယ်ကိုကဝင်လို့မရ You want him to move aside ကိုကသူ့ကိုဘေးနည်းနည်းဖယ်စေခြင်းနဲ့ would နဲ့သုံးမယ်တဲ့ဆိုတော့ request လုပ်မှာဖြစ်တယ်သူ့တခုခုလုပ်ခိုင်းမှာပေါ့နော် Would you mind and then main verb ဖြစ်တဲ့ move aside ဆိုတဲ့ပုံစံမျိုးသွားကြည့်မယ် Would you mind moving aside ဘေးကိုနည်းနည်းလောက်ဖယ်ပေးလို့ရမလားဘေးကိုဖယ်ပေးလို့ရမလား Okay ဆိုတော့ number 6ကိုကြည့်ကြည့်မယ် You want your brother not to leave his clothes lying around the room ကိုကျွန်တော်တို့ကပြောချင်တယ်အင်ကြီးတွေကိုအခန်းထဲမှာရှုပ်ပွားနေအောင်မထားနဲ့ပေါ့နော်ဒီလိုမျိုးပုံစံမျိုးတွေပြောချင်တယ်ထားတာမျိုးမလို့စေချင်ဘူးမလို့ချင်ဘူးပေါ့နော်ဒါဆိုရင်ဘယ်လိုပြောမလဲ would နဲ့ပြောရမယ်ဆိုတော့ main verb ကိုကြည့်တဲ့အခါမျိုးတွေမှာဆိုလို့ရှိရင် leave ဆိုတဲ့ပုံစံကိုတွေ့ရလိမ့်မယ် Okay ဆိုတော့ကျွန်တော်ကတော့ဒီမှာထုံးစံအတိုင်းပဲနှစ်မျိုးပြောပြမယ်ပေါ့နော်ပထမပုံစံဒီ Would you mind picking up your clothes အဝတ်တွေကိုဒေတာကောက်ပါဆိုတဲ့ပုံစံမျိုးပေါ့နော် picking up your clothes from the floor around picking up your clothes ဆိုလို့ရှိရင်ကျွန်တော်တို့အဝတ်ကိုကျမ်းပြင်ပေါ်မှာပြန့်ကျဲနေအောင်မထားဘူးဆိုတဲ့ပုံစံမျိုးပြောတာကျမ်းပြင်ပေါ်မှာဒီအဝတ်တွေကိုကောက်လိုက်ပါလားဒီလိုမျိုးပုံစံမျိုးပြောတာ Okay ဆိုတော့ဒီမှာထုံးစံအတိုင်းပဲကျွန်တော်တို့ကဒီမူရင်း verb ကိုပဲကိုကသုံးချင်တယ်ဆိုလို့ရှိရင် not ပါတယ်ဆိုလို့ရှိရင်ဒီမှာဘာသုံးမလဲ Would you mind not leaving your clothes lying around the room ဒီလိုမျိုးပုံစံမျိုးတွေလည်းတွားလို့ရပါတယ်ဆိုတော့အဖြေကိုပြန်ပြောမယ်နော် number 6 Would you mind not leaving your clothes lying around the room အဝတ်တွေကိုဒီလိုပြန်ကျဲနေအောင်မထားပါနဲ့လားပေါ့နော်အဲ့လိုမျိုးပုံစံမျိုးပြောတာဖြစ်တယ်ဆိုတော့ number 7ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ် You want to put the calendar on the wall ကိုကနေရန်ပေါ်မှာဒီပြက်ကလေးချိတ်ချင်တယ် Ask your teacher ကိုဆရာကိုခွင့်ပြုချက်တောင်းပါလို့ပြောဆရာကိုပြောပါဆိုတော့ဒီမှာသူကဘာလဲဆိုလို့ရှိရင် would ဆိုတဲ့ပုံစံမျိုးကိုတုံးပြီးတော့ပြောပေးရမှာပေါ့နော်ခွင့်တောင်းမှာဖြစ်တယ်ကိုက calendar ချိတ်ချင်တာ哦ဆိုတော့ main verb ကိုကြည့်မယ် put ဆိုတဲ့ပုံစံမျိုးကိုတွေ့မယ်ဒါပေမဲ့ကျွန်တော်တို့ဒီခွင့်တောင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ if subject verb ဆိုတဲ့ပုံစံမျိုးကိုပြောမယ် Okay ဆိုတော့အဖြေကိုကြည့်မယ် Would you mind if I put the calendar on the wall ကျွန်တော်နေရန်မှာပြက်ကလေးချိတ်လို့ရမလားဒီလိုမျိုးပုံစံမျိုးကိုပြောတာဖြစ်တယ် Okay ဆိုတော့
စကားပြောတဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော်စကားပြောတဲ့အခါမှာကျွန်တော်တို့က would you mind do you mind ဆိုတဲ့စကားတွေကိုအများတန်းကြားရလိမ့်မယ်ဆိုတော့ဘယ်လိုအချက်တွေနဲ့သုံးမလဲဆိုလို့ရှိရင်သူဒီနှစ်ချက်ပဲရှိတယ်တခုခုနဲ့ပတ်သက်ပြီးတော့ကိုကတရားရောက်ကိုပေါ့နော်လှုပ်တခုလှုပ်စေချင်တာလားခွင့်တောင်းချင်တာပေါ့နော် request လုပ်ချင်တာလားနောက်တစ်မျိုးကပါလဲကိုကလှုပ်ချင်တဲ့အတွက်ကြောင့်မို့လို့ခွင့်တောင်းတာယဉ်ကျေးစွာနဲ့ခွင့်တောင်းတယ်ယဉ်ကျေးစွာနဲ့တောင်းဆိုတယ်ဒီလိုမျိုးပုံစံမျိုးဆိုလို့ရှိရင်ကျွန်တော်တို့က would you mind do you mind ဆိုတဲ့ပုံစံတွေကိုသုံးကြတာဖြစ်တယ် okay ဆိုတော့ဒီမှာနောက်ဆုံးတစ်ခုအနေနဲ့ဗာလဲဆိုလို့ရှိရင်သူပြောထားလေပေါ့နော် give appropriate responses to the answers in the exercise 5A လို့ပြောထားတယ်ဆိုတော့ဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ 5A မှာတွေ့ခဲ့တဲ့အဖြေတွေပေါ့နော်အဖြေရှိမယ်အဲ့ဒီအဖြေတွေနဲ့ပတ်သက်ပြီးတော့ကိုပြောစီချင်တာတင့်တော်တဲ့response လေးပြောပါလို့ပြောတယ်ဆန္ဒ response နေမှာကျွန်တော်တို့လေ့လာခဲ့တာရှိတယ် no not at all I'll do it now ဒီလိုမျိုးပုံစံမျိုးတွေပြောရရှိတယ် and then of course not he you are ဒီလိုမျိုးပုံစံမျိုးတွေ response နေလေ့လာခဲ့တာရှိတယ်ပေါ့နော်ဆိုတော့ဒီမှာရှိတဲ့ဟာတွေကိုကျွန်တော်တို့ကအဖြေလေးပေါ့ဥပမာဆိုလို့ရှိရင် do you mind fetching me some snacks မုံလေးအပြန်ဝယ်ခဲ့ပေးလို့ရမလားလို့ကိုအဲ့ဒီ request လေးမှာဆိုလို့ရှိရင်အဲ့ကောင်ကျွန်တော်တို့ကဘယ်လို response ပြန်လုပ်မလဲ no not at all ကိစ္စမရှိပါဘူးဝယ်ခဲ့မှာပေါ့ဒီလိုမျိုးပုံစံမျိုးတွေပြောတာ okay ဆိုတော့ဒါတော့ကိုယ့်ဘောက်ကိုလုပ်ကြည့်ပါကျန်သားတဲ့အနေနဲ့ပေါ့နော်ဆိုတော့အဲ့ဒီအဖြေကိုဖြေတဲ့အဖြေကိုပဲဒီဆန္ဒကျွန်တော်တို့သင်ခဲ့ပေးတဲ့ response တွေကိုသုံးရမှာဖြစ်တယ်ဆိုတော့ 5C မှာဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်မလဲ impels practice making request / asking for permission and giving responses ဆိုတော့ဒီကတော့ဒီလေ့ကျင့်ခိုင်းတာပေါ့နော်ဥပမာကိုတငယ်ချင်းနဲ့2ယောက်ရှိမယ်ဆိုလို့ရှိရင် request လုပ်မှာလား permission လုပ်မှာလားတယောက်ကပြောလိုက်မယ်ဥပမာ for example like would you mind taking a picture of me ကျွန်တော်ဓာတ်ပုံတစ်ပုံလောက်ရိုက်ပေးလို့ရမလား no not at all ရတယ်နော်and then would you mind going there for me would you mind passing me the salt စားလေးလမ်းပေးလို့ရမလား here you are ဒီလိုမျိုးပုံစံမျိုးပေါ့နော်ကိုကအဲ့လို request တော့မဟုတ် permission တောင်းကြည့်ပါအဲ့ဟာမှကိုတငယ်ချင်းနဲ့ပေါ့နော်သူကလည်းပဲ response ပြောတဲ့ပုံစံမျိုးလေ့ကျင့်ကြည့်ပါဒါဆိုလို့ရှိရင်ကျွန်တော်တို့က would you mind do you mind ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုသုံးရမလဲဆိုတဲ့ပုံစံကိုကောင်းကောင်းနားလည်သွားမယ်လို့ထင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်